Tabaloga hidataya dhamma sakam panamahi. Ikadalikaro baliho mamma bhavavu na. Namme jokhide kezirwa yasyara upoga. Tuya dhamma sakam jidhya baliho mati bimbiro dhamma sakam go. Monten thare kathali tekho phyabhaya na. Kathali dhungubo. Pabyodre. Bhambadi namagena, bhambadi amishito, mahabhyamena, mahabhyamajiti, yansito hiyauta dhamma adhikive, loganato ludhumbhato ibhobhwe adhaya asi piji pitamudho pyamyaswati, sadudhisan desaliva gopakadhento chenshabhyato mulodhikive, Vekunam Besavagi Nangau Asu Shija Gonga Besavagi Hanta Do'a Iti Badani Namagi Iti Badana Amiyato Migadayi Tato Gopime Beya Migrao Do'nai Dhamma Varandiyam Yathita Mudo Yantan Dhamma Saka Adyatma Saka Dikrato Go Adyati Hoja Vyata Sosomaro Mugalivi Tapa Devehi Khati Gonga Nabhyama Abongdo Di Nandi dandi dhamya nodomu ato Dabha dhambani tadaka lo zondho Chanda dukha vavako bhisi bhesham se tato Tandama se gantho dhamma se chatiya dhirna romyako Dabha loka hidathaya Khadino loka i ajosiva loka Se odura gongdo miyanga dhoti panama yupa budho java gongdo Siyara upo yita thare gatha lephave, no? Igatha ma Iti badana amiyya nede migra vondo atve maare Pinsavaki yanto ngabhato kumya swabhyaka Ditamasa jatitanaro go khajya vyata sasoma hamure Ditamasa jatitanaro ga nipana babaka Nibhanto yauci dhante tamavara miyato tiyachakho pshithiye. Diniyato go bhajam hodrelu miro chato desa pakatento desa lipa go tisha vyata to mulo di adva khora. Paduka liyata dhammanrelu miro dhambati nabagena mahabhyamena. Dhambati amishira mahabhyama jita uga liyata dhammane adva hoja vyata sasoma biro mure sokiro kilo yita thara. Bhambati Vyamaji Dhammana Karo Dhammasa Jadiyan Dhabhukkota Hoja Bhalo Dhammana Karo Bhavu Diyan Dhidnaro Alungope Travari Adva Hoja Vyata Sotumma Bebo Dhammana Mujem Phibhare Bhajam Yasva Vyaga Diyan Haro Muram Esabhi Loka Goslambi Simi Jishuro Mulaite Shinkhama Travari Adva Dhamma Dravariya Pinyam Yasimha Tileta Myumbhongneka Lengjian Charaka Dimyanire Tala Diyasaka Mane Chobambiro Lata Tantoma Tala Lomane Nevunyaka Ebyan Eyani Hautapola Tileta Myumbhongneka Dimyan Chubyonire Anilo Chubyonite Tantwariya Dimyaro Ngahome Diyaka Le Dūdhāsīn jāngjū sāngjūmū parīśātumūpā dhūmādhyāgāne Mīmū tāng āumā Phatthāre mōnyīsī gētū Allāng thakkenne nere dhyālū shindhīrē Ngā hōyīnā dhīdhāvārī dhālādhā gīlītā tūpyo nītā dhījāmārā Mōhūne dhūrē dhīrā ngātīyā mōhūpē nīyāyīnā Kaumā vēsūrē sikhajan asī pīyāsīyā Mānādhāmā pīpārā mūgē pārē Isai jansi godhāmbati vimājīka vimābhika nīlājīka dīna mūre dīnere bhajam dīnere sara gītāmbati vimāsuraka Kadva mēsva pīyāya tīpī dhāvaka ca ūrchipāya Kadva pīyāsīya dhāganārā dvimātuka Tamatā vipātna bhāvunāre gojīcā jokū pāmyā atoto mūrā Nāgāmi manyā pūnyā arci saikyautu mūgare Dhaha gālu kore yāntoto bhāpṣikya pūpāre Chodhaya ka nijinya ikhanto ka Anagandhuya tamata asaya akkaya miyato dhavata bhoma Paritante dine lura sikta yokan shenkepe soya Todhavata bhima bhima mimi jake bhoma yuechevi paritante dine kwe shihna ipare Sodo
ဒုက္ခပရမေဇံသုံးဘုအနက်ကအမြင်ဆုံးဖြစ်တဲ့မဟာပြမဘုံကိုပို့ပြီးနှိမ့်ချခံကြိုးတယ်။ဘာကြောင့်နှိမ့်ချခဲ့ဆိုရလဲဇာမရောဖော်ပြခဲ့တော့မရှိပါဘူးတို့တော့။မြတ်စွာဘုရားလောကမှာပွင့်ထွန်းဘဘုံတော်မူလာပြီဆိုလို့ရှိရင်ဘုမဇုံတတ်တွေကစပြီးသိကြပါတယ်။ဘုမဇုံတတ်တွေသိလို့ဘုမဇုံတတ်တွေကနေအချင်းချင်းပြည့်ကြလိုက်တာပြမပြီရောက်တော့ပရမဇံသုံးဘုမှာရှိတဲ့ပြမတွေကစပြီးအရင်သိက
ပရမဇန်ဘုံမှာပရမဇန်သုံးဘုံမှာရှိတဲ့ဒီမာရီကဥဇွာတိရှိတဲ့အတွက်တိရှိနိုင်တဲ့အတွက်ချုပ်ပြမဘုံကိုမြတ်သူနှစ်ချက်ပြေးသလားလို့စဉ်းစားမိပါတယ်နော်အဲဒီတော့ဒီပြမဘုံရောက်တဲ့အချိန်ခါမှာသူကပရမဇန်သုံးဘုံအနှစ်ကအမြဲဆုံးဖြစ်တဲ့မဟာပြမဘုံမှာသူကမဟာပြမကြီးသွားဖြစ်နေပါတယ် မဟာပြမဖြစ်ခြင်းနဲ့ပုဂ္ဂိုလ်ကပရမဇန်ကိုအမြတ်ဆုံးဖြစ်အောင်ပွားနိုင်တယ်ဆိုလို့ရှိရင်တော့မဟာပြမဘုံကိုရောက်နိုင်ပါတယ်သူကသူရရှိထားတဲ့ဇန်တရားတွေကပရမဇန်ကိုပဲသူကအမြတ်ဆုံးပွားထားပုံနဲ့ရတယ်ဒါကြောင့်သူပရမဇန်ရဲ့ပရမဇန်နဲ့လျော်ညီနေတဲ့ပြမဘုံမှာပဲသွားရောက်ပြီးပြည့်စုံတဲ့ဒီနေ့ဘုံရတယ်နော်အဲ့ဒါဒီသံပတိမြတ်ပါကြီးကတော့ တရားအလုံးကိုဟောဖို့ရင်တိုက်တွန်းတောင်းပါခြင်းပဲဖြစ်ပါတယ်တရားအလုံးကိုဟောပြီဆိုရင်တရားအလုံးနဲ့မဟုတ်တရားတစ်ခုအဖြစ်နဲ့ပါဝင်နေတဲ့ဒီဓမ္မစက်ကဘုဒ္ဓနာတုတ်တန်ခေါ်တဲ့ဓမ္မစက်ကြာဒေသနာတော်လည်းပါဝင်ပြီးပြန်ဖြစ်သွားပါတယ်ဒါကြောင့်သံဝတိမြတ်မကြီးကတောင်းပါလို့ဆိုပြီးတော့ဆရာတော်ကဒီရန်ခြိထားပါတယ်နော်ဒီတော့ဒီဓမ္မစက်ကဘုဒ္ဓနာတုတ်တန်ကစတုသစ္စာပကတိတော် မစ္စာလေးပါးကိုသင်္ချာဟောပြလိုသည့်အတွဲဆိုပြီးတော့ဒီလိုမြတ်စွာဘုရားရဲ့အလိုဆန္ဒတော်ကိုကြိုတင်ပြီးတော့ဆရာတော်ကြီးကရေးသားထားပါတယ်နော်။မဖြစ်လို့လေဓမ္မစက်ကြာဒေသနာတော်မှာဘုရားရှင်ကသစ္စာလေးပါးနဲ့စတဲ့တရားစကားတွေကိုပဲဟောကြားပြသအစိုးဆုံးမှထားတော်မူပါတယ်။အဲ့တော့ဒီဓမ္မစက်ကြာဒေသနာတော်ကိုတို့ရွတ်ဖတ်ပူဇော်မယ်ဆိုပြီးတော့ဒီလိုနိဒန်းချီထားတယ်။ဒီတော့ဒီဓမ္မစက်ကြာ
ဒီကနေ့ဆင်းရဲနေတိကေမဆိုရင်ပို့ပြီးကုသိုလ်ရပါတယ်ဒီတဲ့ပို့ပြီးအဆင်းမြင့်တဲ့ကုသိုလ်ကတော့မိမိတို့ကိုယ်ရင်ကသစ္စာလေးရတရားများကိုမမတိတိညာပညာဖြင့်ကိုယ်ရင်မြတ်မှတွင်ပေါ့သိပြီးမှဒီဓမ္မစကြာဒေသနာတော်ကိုရွတ်ဖတ်ပူဇော်ရယ်ဆိုရင်တော့ပို့ပြီးတော့တိုင်းတဲ့အလွန်အကျိုးကြီးပါလေနော်ဒါကြောင့်ဒီဓမ္မစကြာဒေသနာတော်ကိုစတင်ပြီးနားကြားကြည့်ကြရအောင်နော် ဧကံသမယံဘဂဝါဗာရဏတိယဝိဟရတိဣတိပတ္တနေအမိဂရာယေဧကံသမယံအခါတပတ်၌ဘဂဝါဘုန်းတော်၆ပါးသခင်ဖျားရှင်သည်ဗာရဏတိယံဗာရဏတိမြို့၏အနိ၌ဣတိပတ္တနေယံပိစကဗုဒ္ဓယသေတို့၏ကောင်းမြတ်တဆေယံကောင်းမြတ်တော်ပြန်တရားဖြစ်ခြင်းကြောင့်ဣတိပတ္တနာအမိယသော မိဂရာယေသာတို့ကိုဘိမေပင်ယမိဂရာဝန်တော်အတွင်၌ဝိဟရေတိတရင်သောစံဒီတော်မူဆဲဖြစ်ပေ၏အချင်းကိုလွတ်ကြည့်မယ်ဆိုလို့ရှိရင်တော့မဟာသက်ကလေးတရား၃ခုနှင့်ပါဖွင့်လို့ကုဆုံးသားပြင်းနေမှာမြတ်စွာဘုရားကဘုရားဖြစ်တော်ရရှိတော်မူပါれရရှိတော်မူပြီးတော့ဗောဓိမန္တိန်ဘဝဉ္ဇမှာတတ္တတတ္တဟလို့ခေါ်ဆိုအပ်တဲ့96ခန္ဓာကြီး49ကိုရဲ့ထိန်းသုံးစံဒီတော်မူပါれနော် ပါဇုလဘိနေရောက်ရှိတော်မူတဲ့အချိန်အခါမှာဘေဘုဂ္ဂိုလ်ကိုငါဖျားရှိသည်တရားဥစ္စာတင်ဟောကြားရမလဲလို့လှမ်းမြောက်ပြီးဆင်ခြင်ကြည့်ရှုတော်မူလိုက်တဲ့အချိန်ခါမှာရှေးဥစွာမိမိအလောင်းတော်ဘုရားကသံသမပ္ပအရာမှာဆရာတင်ခဲ့မှုတဲ့အလာရယသိတဲ့ဥဒကယသိတို့ကိုသွားပြီးတွေ့ပါတယ်နော်အဲဒီမှာအလာရယသိကြီးကတော့ နဝဥနဲ့တူကကွယ်လွန်သွားတဲ့ခုနှစ်ရှိပြီတူကတော့လွန်ခဲ့သောညကမှကွယ်လွန်သွားတယ်အဲဒီကမှာဘုရားရှင်ကဆင်းရဲကြည့်တယ်မဟာအာဇာမီးရဲ့နော်အရှင်ကြီးရှုံးတော်တဲ့ပုဂ္ဂိုလ်တွေပဲဘာကြောင့်လဲသာသနာတော်တွင်မှာကအရင်သူတို့ဇံပင်ကြီးရတဲ့ပုဂ္ဂိုလ်ဖြစ်ခဲ့မဲ့ဆိုရင်မိမိတို့ရရှိတတ်တဲ့ဇံဒီတက်ကမိမိတို့စိုက်တဲ့ဇံကိုအမြတ်ဆုံးပွားခဲ့မဲ့ဆိုရင်တိုက်တဲ့ပြ
ြစ်ခဲ့တယ်
ဒီနေ့ကျွန်တော်တို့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 ဒီနေ့ကျွန်တော်တို
ရုပ်မှာရှိနေတဲ့အသိဉာဏ်ကသူတို့ကသံသမာပခုနပါတဝုကခုနပါတဝုကသံသမာပရှိပါရရှိထားတယ်မိမိတို့ရရှိထားတဲ့အမြန်ဆုံးဖြစ်တဲ့ဇာကသာနဲ့အကျိုးပေးမယ်အောက်ဇာတိကအကျိုးမပေးဘူးလို့သူတို့ကယူဆထားတယ်အဲ့ဒီအယူဆကမှားရင်းတဲ့အတွက်တဝုကအာဂေစဉာဏ်ရဏဘုံတဝုကညဝတ္တဉာဏ်နန္ဒဉာဏ်ဘုံဆိုတဲ့အရုပ္ပဘုံနေမှာသွားပြီးတော့ပြိတ္တာတိပြင်းနေကြတယ်အရုပ္ပဘုံဆိုတော့ကယုတ်မရ
တရားတော်ကိုနိုင်နိုင်နဲ့နားကလည်းမရှိဘူးမရှိတဲ့အတွက်ဘုရားရှင်တရားဘုရားရှင်အဖို့မျိုးခွင့်ဘုရားရှင်ရဲ့တရားကိုနားကြားခွင့်ဆိုတဲ့ခွင့်လမ်းကြီးဆွဲရပါဆွဲလိုက်တော့ဘာတို့လဲလို့မြေဆရာရှိဘုန်းကြီးတို့သာဝကတိအနေနဲ့သစ္စာလေးပါးကိုထောက်ထွင်းသိတဲ့နေရာမှာဖရာတော်ခေါ်တာဘုရားရဲ့ခံမှဘုရားစာကြည့်တာအရိယသရောကောင်းတို့ခံမှသစ္စာလေးပါးနဲ့စတဲ့တရားစကားနားကြားခွင့်ရရှိပါမှ သစ္စာလေးပါးနဲ့စတဲ့တရားစကားနားကြားခွင့်ရရှိပါမှသောတပန်ဒီမဉ္ဇဉ်ဘုံညာကိုရနိုင်ပါတယ်အကင်းသောတပန်ဖြစ်နေတဲ့အရိယသရောကောင်းတို့ကယခုလိုဇန်သမာဘရှိပါလေရလို့အရုပဘုံမှာသောပြီးနေတဲ့ဒီနေမှာဆိုရင်လေမိမိသောတပန်ဘဝအတိတ်ဘဝကသင်ခဲ့တဲ့တရားတွေကိုပဲပြန်နှလုံးသွင်းပြီးတော့ရှုပွားသုံးသပ်မယ်ဆိုရင်အထက်ကမဉ္ဇဉ်ဘုံညာနေရရှိနိုင်တယ်ပရိနိဗ္ဗာန်စံနိုင်တဲ့အထိညာနာဖြစ
ကျွန်တော်ကြည့်ရင်ဘုရားရှင်ရဲ့အတွက်ဘယ်လိုမှအရေးအာမဖြစ်နိုင်ဘူး။အဲ့ဒါကြောင့်တို့ကအရှုံးကြီးရှုံးသွားတဲ့ပုံကိုယ်ကြီးဖြစ်ကြပါလေနော်။အရှုံးကြီးရှုံးသွားတဲ့ပုံကိုယ်ကြီးဆိုတော့ဒီပုံကိုယ်ကြီးမဲခင်ခံမှာပြန်ပြီးလူပြည်လူလောကဘုရားပွင့်နေခြင်းကရောက်မလို့မပြောနိုင်ဘူး။ကဘာဘုံကညီဝတ်တညာနဲ့တရားနာဘုံဆိုလို့ရှိရင်ကဘာဘုံ၈၄၀ကြာအောင်အသက်ရှည်။ကဘာဘုံ
ဘုန်းကြီးဆိုတာဘယ်သူမှအတိတ်ကြမပြောနိုင်ဘူးတန်းကြောက်နော်သာသနာတော်တွင်မှာသာသနာတော်နဲ့တွေ့ခဲ့ဆွမ်းဆန်းဓမ္မကျိုးဆန်းချဖို့လူတွေမျိုးစိတ်ကောင်းလေးတွေမိမိတို့မှာကပ်ပြီးပါးပါဖို့လိုပါတယ်ခုဒီနေရာမှာဣတိပဒနာမိဂရာဝံတော်အတွင်မှာမြတ်စွာဘုရားကဒီနေရာကိုဟောတယ်ဆိုတော့ဒီဣတိပဒနာဆိုတဲ့စကားလုံးနဲ့ဖွဲ့စည်းပြီးတော့အထက်ကရကခွင့်ဆိုထားတာလေးနည်းနည်းဘုန်းကြီးရှင်
Nanda Padana Vadena Yonada Nami Migrana Abhyadana Vadena Dina Damigraya Dekhati Arami Idi Padana Migraya Idi Padana Amiya De Migra Won Dosra Ka Bhavyura Lelo Miro Idi Nanda Padana Vadena Idi Amiya De Tamana Bhuda Vyashin Vishika Bhuda Vyashin Do I Gongin Ma Vashinya Gongin Do Vyanteya Shiddi ee aswampi ewa lada nami igadu amiyya to Iddi badana amiyya Bighana dharmi dhoga abhyadana vadina Pime bedi aswampi tenata Pime bethani apshicha migadaya dekhante migadaya hukhaso ato arami ayatai Saluraga Nama namuda bhyasi dhokula iddi lokhara Isika Buddha Vyasito Kula Iti Lokore To Iti Amiyara Murga Isika Tamanta Buddha Vyasini Isika Buddha Vyasito Gongin Ma Dasinya Gongin Do Vyanteya Pichin Jha Iti Bhutana Lokore Tadumindu Bhubhima Bhikare Niya Pichin Jha La Migra Ya Migra Om Do Lo Le Khovare Eri Migra Om Do Advihma To Chinkanga Nisya Nayalili Atayliyata Shilingmelu Visayapare, no? Any migraon do Advaipa Myakshwapya Drindon do Mugai Gidamese Jati Dharago Hore Yira Diniya Mambezi Alitako Shilane Shishi Vyashin Dugaro Kongye Khipi Bori Malengani Migraon do Kujwali Shivare, no?
ဒီနေ့ဘုန်းကြီးတို့မြတ်စွာဘုရားကျတော်ပုံစံလေးတစ်မျိုးပြောင်းပါတယ်။ဣဇာဟိဥပ္ပန္နောဘာသာသဗ္ဗေညောဣဇယောပတ္တန္တိဓမ္မစံဃံဘုဒ္ဓနာဌာနိတိဌာနိတိအထောအကျော်ရလဲဒီမိဂရဝန်တော်ဆိုတာကဒီနေရာမှာဝိဘောရမူခဲ့ပြီးတဲ့ဘုရားရှင်တွေဝိဘောမူခဲ့ဖြစ်တဲ့ဘုရားရှင်တွေသဗ္ဗေညောဣဇယဣဇိလို့ခေါ်ပါတယ်သဗ္ဗေညောတမန်တမုဒ္ဒအမိရတော်မူတဲ့ ยะเตนี่ขึ้นจ๋าเลยทวนยะเตนี่ก็ก้องเงินมาตะสินนี่จั่วฉุยท่านเนี่ยเนี่ยผิดเลยพ้าจ่องเลยธรรมสัจกะโพธิณะท่านธรรมสัจจะเตียหอจาปัตตะสุสุมะโพอะตั่วก้องเงินมาสิ้นแต่จั่วฉิยาเนียผิดเลยอิติปะตนะโลขอเนาะทีนี้มาพ่อพี่รู้บรมเมษสอพะยาก็รอปองสันนี้ตะมิ้วเปียงกลับมาเนาะภีโหยะอัพพิเชษิพะยาศีโตก็รอบริมาณไหนมานี้อิติปะตนะอมียะเนี่ยมิกระวงตองก็จั่วเหมือนซื้อ ကောင်းငင်ခီးဖြင့်ကြွချီတော်မူလေးရှိပါတယ်။ကောင်းငင်ခီးဖြင့်ကြွချီတော်မူလေးရှိကြပါတယ်။ဒါပြင်လည်းဘုန်းကြီးတို့ဃောရမဘုရားရှင်ကဥပက္ခကြီးကိုချီးမြှောက်ချီတော်မူလို့တဲ့အတွက်ကောင်းငင်ခီးဖြင့်မကြွပဲနဲ့ခြေလင်းကြွတော်မူပါတယ်။တစ္ဆေ၅ယူဇနာဝေးတယ်လို့ဒီလိုအဆိုရှိနော်။ဘယ်လိုဥပက္ခကြီးကိုချီးမြှောက်ခြင်းလဲလို့ပြီးတော့မြတ်စွာဘုရားခြေလင်းကြွလျင်လမ်းခုလက်တနည်းအားမှာဥပက္ခတက
ကျန်တာကိုရရှိခြင်းစီပြင်းတချိန်မှာဥပ္ပကကြီးအတွက်မဉ္ဇဉ်ဘုံညာရဖို့ရအကြောင်းအထောက်ပံတစ်ခုဖြစ်နေတယ်လို့ညွှန်လင်းပါတယ်မြင်လဲမြင်တော့မူပါတယ်အဲ့လိုမြင်တော့မူတဲ့အတွက်မြတ်စွာဘုရားကကောင်းကြီးကြီးဖြစ်ပြီးတော့ပဲအပင်မခံပြီးတော့ခြေရင်းဖြစ်ပြီးကြောင်တော့ကိုကြားချင်ပါတယ်ဒီလိုကြွလိုက်တဲ့အတွက်ကြောင့်လည်းဥပ္ပကကြီးက ญาณสวาพยาโกจิบิรออติยอุปริตัมปัตติกาละติปิสงเนอะตะอะยิอะสิณีกาละอะลุนจีนเนเตียะโดตะคุโกโหระติงกาญาติทับจีเนปกุผิเนเมติยะเสียกะปะดุเนสัตติจิทีเมโกเนติปิรออองะมะเสียมะชิบาวุเสียมะกุเตียมุญญาภิงาตัพพิโนตะมาตัมพุทธะพะยาชิเนอะเพตโตยาชิโดมูระ อสงสัตว์มันชิกิเลสตาจิตก็ออกไหนได้อนันตศีลน่ะอมีอย่างปกปิดเลยสัตว์นี่เป็นเมษวาพระก็อเมนชิบาทีอนันตศีลน่ะဆိုတော့သေကလုံးလေးကိုသူကနားထဲဆွဲသွားတယ်သင်ပြောတဲ့အတိုင်းသင်ပုံတရံကြည့်ရတော့ဟုတ်ပြီလိမ့်မယ်ဆိုပြီးကောင်းလေးညှိပြီးသူကအလားလေးပွက်ပြီးခီးဆက်သွားလိုက်ဘာဖြစ်လို့လဲအင်းဒီကမင်းကြည့်သေးဘူးနော်အင်းဒီကမင်းကြည့်သေးတဲ့အတွက်သစ္စာလေးပါးနဲ့ဆိုင်တဲ့ဘုရားစကားလည်းမြတ်စွာဘုရ
အလုံးကြောက်တဲ့အတက်ဝင်ကားရတဲ့စနေပုံမြောက်ရှိသွားတယ်အဲဒေါသဘာလို့နဲ့အကြောင်းဘာလဲဆိုကြပါလို့နော်နောက်ဆုံးဒေါသဘာဆောင်းလိုက်မြောင်းလိုက်လှုပ်ထားတဲ့အင်းကနေဆင်းပြေဆင်းပြေလိုက်တော့ငါ့မှာအနန္တကြီးနဲ့ခေါ်တဲ့ဆရာရှိပါတယ်ငါဆရာမရှိတဲ့ပုဂ္ဂိုလ်မဟုတ်ဘူးဆိုပြီးသူကခဏခဏတော့ပြန်ပြေးတယ်ဒါပေမဲ့ရုံးလို့မနိုင်သေးဘူးဟုတ်တကယ်ကြီးတွေမယုံနိုင်တဲ့ပုံ
ထွက်ခွန်တဲ့လိမ့်တော့စေတုံးကြောင့်ထိုက်တော့ကိုရောက်ပြီဆိုကြတယ်နော်အနန္တဇိနာဗေမလဲအနန္တဇိနာဗေမလဲဆိုပြီးဒီမေကုလေးတွေမြေပြီးတော့ကြောင်းထဲဝင်လာတယ်ဒီစကလုံးလေးကသူ့အတွက်ဓာရမှာဆွတ်သွားတယ်တော်တော်မြတ်စွာဘုရားကသူနေ့မှာအံတော်တွေကိုကြိုတင်ပြီးတော့လဲအမေရှိထားပါတယ်ဒီနေ့အနန္တဇိနာဗေမလဲလို့လမ်းမေးတဲ့ပုဂ္ဂိုလ်တယောက်ရှိခဲ့ငါပြည့်စင်ခံခေါ်လာငယ်ဆိုပြီးတော့
ခေါဆောင်သွားပါတယ်အရင်ချိန်ကမှမြတ်စွာဘုရားကသူ့ကိုရှင်ရန်ပြို့ဖို့ရန်အတွက်တိုက်တွန်းပြီးတော့ခွင့်ပြုလိုက်ပါတယ်ရှင်ရန်ပြို့ပြီးတော့ညံတရားတွေကိုကြည့်ကြံကြောက်ဖို့ဘောမြတ်အထုတ်လိုက်တာမကြမ်းမီအချိန်ကာလအတွင်းမှာပဲဒါကမှမကြမ်းဘုံညာဆက်ရောက်ပါတယ်ထိုချိန်ကမှတကယ်တမ်းကြတော့ခေါဆောင်ပါကလည်းဥပက္ခကြီးဖတ်ခွန်သွားပြီဆိုတော့စိတ်ထဲမှာလည်းတုံ့လုံသွားပုံတော့ရတယ်မိလ
ဘိက္ခုနီကျောင်းတဲ့
ဝိကုဏီမှာဝတ်လိုက်တဲ့အခါမှာသူကအပြင်းထန်တရားတွေပြည့်ညံ့ကြဖို့ပုံမြတ်အထုတ်လိုက်တော့သူကရဟန္တာဖြစ်သွားတယ်။ဥပက္ခကြီးကအနာဂမ်ဖြစ်တယ်။ဒါပေမဲ့အနာဂမ်ဖြစ်ပြီမကြခင်ခြင်းခွင့်လွန်သွားတယ်။ခွင့်လွန်သွားပြီတဲ့အခါကျတော့သုဒ္ဓဝါဒဓမ္မပြီးရောက်တယ်။အဝိဟာခေါ်တဲ့အောင်ဆုံးဖို့သုဒ္ဓဝါဒငါဘုံနဲ့ကအောင်ဆုံးဖို့ရောက်ရှိသွားပါတယ်။အဲဒီအဝိဟာဘုံန
ကိုယ်တိုင်ကြီးမကြမ်းမီမှာပဲဒီလိုပြင်းနေပါစံတော့ပါတယ်နော်တောစာမလဲလူမှာပဲပြင်းနေပါစံသွားတယ်ဘယ်နဲ့တော့ဒီကကြီးတွေဒီမကြီးတွေမကောင်းဘူးလားအဲသိမဖြစ်ဘူးနော်အဲ့ဒါပဲကြွားတာပါရမီရဲ့အဲ့ဒီလိုကြွားတာဟုတ်တယ်မလားဒီလိုပါရမီတွေကြွားနေတဲ့အတွက်ကြောင့်လည်းကိုယ်ကဘေကဘေကနဲ့တန်တာနဲ့မဝဲလည်နေတာဟုတ်တယ်မလားကဲအဲ့ဒီဥပ္ပဂါကြီးကိုချင်းမြောက်ချင်းနဲ့အဲ့ဒါမ
ကျွတ်တော့ကျွတ်တော့ပဲရှင်လင်းမဲ့ကျွတ်ပြီးတော့ဘုရားတယ်ရှင်လင်းကျွတ်တော့လည်းအများစုမမတမ္ပုဒ္ဓဘုရားရှင်ကျွတ်ကောင်းကင်ပြန်ကျွတ်တာကိုထောက်ပြီးတော့ဣတိပဒနာတမ္မာတမ္ပုဒ္ဓအမိရတော်မူတဲ့ယသိဟိကောင်းကင်မှာသက်ရှင်တဲ့နေရာဆိုပြီးတော့ဒီလိုတတ်မှတ်ပြီးခေါ်ကြနောက်တစ်ခုကတော့ နန္ဒမူလကပဝရသောတတ္ထိစေနာဤရတ္တသမပါတိတောဟုတိတာအနောတတ္တတဟေကတမုခသောဝနာတိကိစ္ဆာအာဂန္တိနာအာဂန္တဝံပိစင်္ဂဗုဒ္ဓဣတိယောပိဋ္ဌဩဒရဏဝတိနပတ္တံတိဥပောဒတ္ထထေသအနုဘောဒတ္ထထေသသဏိပတ္တံတိခန္ဓာမရဏပရိကိစ္ဆန္တံမြေတောဟောဥပတ္တံတိတိအိမိနာဣတိနာပတ္တနုပတ္တနာဝတိနာတံဣတိပတ္တနံတိဟုတ်စေတိ နောက်တစ်ခုကတော့ပြေရှင်ကဗုဒ္ဓဣတိယောပြေရှင်ကဗုဒ္ဓယသိတို့ဤလည်းပဲနန္ဒံမူလကပပရတ္တောနန္ဒမူလှိုင်ကိုအတွင်းမှာသတ္တဟိစီနာခုနှစ်ရကျော်လောလုံမြောက်ရသောအခါ၌ဤရတ္တသမပါတိတော်ဤရတ္တသမပါမဩဋ္ဌိတာထရမူကြကုန်သည်ရှိသောအနောတတတဟိအနောတယေအိအတွင်း၌ကတ္တမူခသောနာတိကိစ္ဆာပြုလို့အပြည့်သောမေတ္တာတော်သိခြင်းအစရှိသောလုံငန်းကိစ္ဆာရှိကြကုန်သည်ရှိသော အာဂတိနကောင်းကြီးဖြစ်ပြီးအာဂန္တဝံကြွလာတော့မူကြကုန်၏ဣဒ္ဓဤမိဂရဝံတော်အတွင်း၌ဩဒရဏဝန္တိနသစင်းသည်အစွန်းဖြင့်ပဋ္ဌာန်းကြီးကောင်းကင်မှာဆင်းသက်ကြွစီတော်မူလာကြကုန်၏ဥပ္ပန္တတံတေသဥပ္ပုပြုညာအလောကသကောအနုဘောတတံတေသဥပ္ပုမပြုညာစီဝိညာအလောကသကောတဏိပဋ္ဌာန်းတိစီဝိညာကုန်၏ကန္နမရဏကန္နမတောင်းသို့ ပရိကိစ္ဆန္တံမိတဖန်ပြန်ကြွကြတော့အခါ၌လည်းပဲတတော်ဝါထိုဣတိပဒနာအမိရတဲ့မိဂရဝံတော်မှအသံနဲ့ဥပဒံတိကောင်းခြင်းတို့ပြန်တက်ကြလေကုန်၏ဣတိတဏမထောသောဣတိအိမိနာကရဏေနာဧကတောသောအကြောင်းအဖြစ်ဣတိနံသမ္မာသမ္ဗုဒ္ဓဘုရားရှင်ပြိစေကဗုဒ္ဓဘုရားရှင်ဒီဟူသောယသိတို့ဤပတ္တနုပတ္တနဝသိနာကောင်းခြင်းမှသစင်ရာကောင်းခြင်းတို့ပြန်တက်ရာ ဖြည့်ချင်းဒီဟူသောအကြောင်းကြောင့်တန်ထုံမိင်္ဂရာဝံတော်ကိုဣတိပဒနာတိဣတိပဒနာဟူ၍ဟောဆက်သည့်ခေါ်ဆိုအပ်ပါပေ၏။ဘာပြောရလဲ။ညာသောအဖြစ်ပြိစိကဗုဒ္ဓဘုရားရှင်ကဤမွန်တန်တော်အတွင်မှတည်ရှိတဲ့နန္ဒမူလှိုင်ကိုအတွင်မှပဲသတိသုံးတော်မူလေအရှိကြပါရဲ။အဲ့ဒီနန္ဒမူလှိုင်ကိုအတွင်မှသတိသုံးတော်မူတဲ့အချိန်ကများသောအဖြစ်ပြိစိကဗုဒ္ဓဘုရားရှင်ကအခါခွင့်သိရင်ဒီတော့တမပခွင့
คนนี้ยังพี่เลยนี่เราได้ก็มาบ้านมาทารมูเร่เชิงคำมาอันนั้นได้ยังไอ้ตัวยังไอ้สิ่งเดียดเดียดมาเว้ยนี่เราได้เช่นไอ้สัตว์สิ่งเดียดอยู่ในอยู่ในใจลุงก็เกิดอะไรพี่ลุงเกิดอะไรพี่ลุงมีเรื่องความยิ่งพี่เพียงส่วนลูกค้าช่วยที่เราบูรณะเลยอันนี้เราช่วยอะไรเชิงคำมาอย่างเราเอาเพียงที่อุติปรณะมีอะไรมีเราต้องเนียมมาเว้ยแต่สิ่งก้องเงี้ยมาแต่สิ่งมาก้องเงี้ยมาแต่สิ่งมีบารมีมีด้วยมาตัวมีส่วนสำคัญ อันนี้เราก็ยังมาตั้งเสียงพิจิตรเจ้าเนี่ยอิทธิบุตรนั่นเราขอเรื่องท่านทุกข์กับที่การเรียนพิจิตรกับพวกเราพิจิตรเราก็อุปบุญเราไม่ใช่พันเลยอุปบุญเลยที่อิทธิบุตรนั่นมีอะไรมีเราต้องมาเป็นลาสีเวปีเราอุปบุญจ้าที่การเรียนยังไงแสดงอุปบุญสีเวปอย่างสีเลยอุปบุญอุปบุญอย่างนั้นก็อันนี้เราเชิงคำยมมาเลยมีอะไรอันเป็นที่อิทธิบุตรนั่นมีอะไรมีเราต้องก็จ้าจีนเราเป็นกองเงินมาตั้งเสียงจ้าพันเลย
ကံမန္တံနန္ဒမုလှိုင်းကုန်ကိုပြန်ပြီးကြွတီတော်မူတဲ့အချိန်ခါမှလည်းဒီအသိပရဏအမိရတဲ့မိဂရဟောတော်ကဒီပဲကောင်းကင်ကိုပြန်တက်ကြပါလေ။ဘာနည်းမျိုးတွေမှာဆုံးဆံနေဆိုကြပါစို့။ဆုံးဆံခြင်းကိစ္စပြီးဆုံးပြီးတဲ့အချိန်ခါမှအသိပရဏမိဂရဟောတော်ကိုပြန်ကြွတယ်။ထိုအရာကိစ္စမှာပဲတဖန်မိမိတို့တရင်တော်တော်မူရာဖြစ်တဲ့ကန္နနမန္နနတောင်းမှရှိနေတဲ့နန္ဒမုလှိုင်းကိုအတွင်းကိုပြန်ပြီး
ကမ္မနမုဒ္ဒဘုရားရှင်ပြိစင်္ဂဗုဒ္ဓဘုရားရှင်ရောခေါ်ဆိုအပ်တဲ့ဣတိယသိဟုတ်ရဲ့ကောင်းကင်မှာသစ္စာယံကောင်းကင်တို့ပြန်တဲ့ရာဖြစ်ချင်းကြောင့်ဒီနေရာကိုဣတိပဒနာယသိတဲ့သစ္စာနဲ့နေရာဆိုပြီးတော့လူအများကခေါ်သမုတ်ထားတယ်နော်အဲဒီဣတိပဒနာအမိရတဲ့မိဂရာဝံတော်အတွင်းသာကောင်းတွေကိုဘိမဲ့ပြန်ဖြစ်တဲ့မိဂရာဝံတော်အတွင်းမှာမြတ်စွာဘုရားသရဏတော်စံနေတော်မူပါတယ်နော်သရ
ကောထောသောတရင်တော်မူရအခမ်း၌ဘုရားဘုန်းတော်ချုပ်ပါတဲ့ခင်ဖျားရှင်သည်ပိဿဝဂီယေဘေကိုပိဿဝဂီအမည်ရှိတဲ့ယဟန်တော်တို့ကိုအမန္တေတိမိညာသောမူခဲ့လေသည်ပိဿဝဂီငါဥအဆုရှိတဲ့ယဟန်ကြီးနော်ငါပါပဲအရှင်ကုန်တင်ညာအရှင်ဝါပအရှင်ဗတ္တိယအရှင်မဟာနာအရှင်အဋ္ဌဇီဆိုပြီးတော့ငါဥ